တင့်ရက်ကလေးဖုန်းအကြည့်များရာကနဲ့ screen time ဆွဲလန်းခြင်းပြဿနာဖြစ်နေပြီလားဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်ပြောမယ် screen time ကို screen time နဲ့ပြန်လည်ကုစားလို့ရတယ်ဆိုတော့ဒီ video file လေးကိုကြည့်ချင်းအားဖြင့်မိတ်ဆွေတို့ခုရမလို့ကျွန်တော်မျှော်လင့်ပါတယ်မင်္ဂလာပါကိုကြာ kids facebook page ကနေပြန်လည်ကြိုဆိုပါတယ်ဒါဆိုလို့ရှိရင်အခုကျွန်တော်ပြောရအောင်ကလေးတွေဆိုလို့ရှိရင်ဖုန်းကိုပဲကြည့်နေတဲ့အတွက်ကြောင့်သူတို့မှာဘာသာစကားပြောဖို့အတွက်အခွင့်အရေးနေပါသွားပြီစကားပြောဖို့အတွက်ငုတ်တုတ်ကြီးထိုင်ပြီးတော့အဲ့တော့ဘာသာစကားပြောရမှာစကားပြောရမှာနေခွေသွားနိုင်တယ်ပြဿနာဖြစ်နိုင်တယ်နောက်တစ်ခုကြတော့သူလည်းပဲမလှုပ်မယက်နဲ့ပဲကြည်နေတဲ့အတွက်ကြောင့်သူ့ရဲ့ခန္ဓာကိုယ်ဖွံ့ဖြိုးမှုမှလည်းပဲအဟန္တာဖြစ်စေနိုင်တယ်။နောက်တစ်ခုကြတော့သွေးခွန်နိုင်မဲ့ဇွမ်းရည်တွေလည်းပဲနှိပ်ကျနိုင်တယ်။သူ့ရဲ့အုံနောက်ကအလုံးမလှုပ်တော့ဘူး။ဒီကြည်တဲ့တစ်ခုအထက်ကိုပဲလှုပ်နေတဲ့အခါမှာသူ့အုံနောက်ဖွံ့ဖြိုးမှုဟာလည်းပဲလုံးဝကျဆင်းသွားမှဖြစ်တယ်။ဒါကြောင့်ပြဿနာအရင်ကြည့်ပါတယ်။အန်ဒရယ်လည်းအရင်ကြည့်ပါတယ်။ screen time ကို screen time နဲ့ကုစားမယ်ဆိုတဲ့အကြောင်းအရာကိုမပြောခင်မှာကျွန်တော်ရဲ့ကလေးတွေမှာဖြစ်ခဲ့တဲ့ပြဿနာကိုကျွန်တော်နေနဲ့ sharing လုပ်ပေးချင်ပါတယ်။ကျွန်တော်တို့ထိုင်းနိုင်ငံဘန်ကောက်ကိုစပြောင်းတဲ့ခါမှာကျွန်တော်တို့ကိုဗစ်ကာလဖြစ်တဲ့တဲ့ကြောင့်ကျွန်တော်တို့ဟိုတယ်အခန်းထဲမှာငားပြစ်နေရပါတယ်။အဲ့တော့အပြင်လဲထွက်လို့မရဘူး။ကစားကွင်းတွေလည်းကုန်ပိတ်ထားတယ်။ဆိုတော့ကျွန်တော်တို့ဖုန်းလေးတွေပေးသုံးလိုက်တယ်။ laptop လေးတွေဖွင့်ပေးလိုက်တယ်။ TV တွေပေးကြည့်လိုက်တယ်။ကြာလာတဲ့ခါမှာကျတော့ screen time ဆွဲလန်းလာပြီ။ဘယ်တော့ဒီဆွဲလန်းတလေဆိုကျွန်တော်တို့ဖုန်းသုံးနေတဲ့အချိန်မှာတော့ဖုန်းကိုကျွန်တော်ဒီလိုကျွန်တော်ဖုန်းလေးကြည့်နေချိန်မှာကျွန်တော်နားကိုလာပြဖုန်းကိုယူပြီးတော့အာတားဟိုဟာကြည့်ချင်းနေဒီဟာကြည့်ချင်းနေဆိုတော့ဖြစ်လာပြီဟာအချိန်ကြီးဆိုးလာပြီအာအကားပေါ်မှာလည်းဖုန်းတောင်းနေဟိုရောက်သွားနေဖုန်းတောင်းနေအရန်ကိုပြဿနာဖြစ်လာပြီအဲ့တော့ကျွန်တော်တွေးကြည့်လိုက်တယ်ဒါတော့မဖြစ်တော့ဘူးကျွန်တော်ဘလို့တို့ဒီဆွဲလန်းချင်းဖုန်းဆွဲလန်းချင်းကိုကျွန်တော်ရက်တန့်ပေးရမလဲလို့ကျွန်တော်တွေးကြည့်လိုက်တဲ့ခါမှာဟုတ်ပြီကျွန်တော်စိတ်မာမာရမယ်ဆိုပြီးတော့ကျွန်တော်စိတ်ကိုမမာလေးထားလိုက်တယ်ကျွန်တော်တို့အပြင်သွားတဲ့ခါမှာဖုန်းတောင်းတယ်မရဘူးကြည့်လို့မရဘူးအိမ်ရောက်ရင်ကြည့်လို့ရတယ်အိမ်ရောက်လို့ရှိရင်ကြည့်ခွင့်ပေးမယ်သူတို့ငိုတယ်အာငိုတယ်လွယ်သလားဆိုတော့မလွယ်ဘူးစိတ်တွေလည်းရှုပ်နော်ကလေးရယ်လည်းနှစ်ယောက်ကလည်းငိုဖုန်းမကြည့်ရတော့ဖုန်းမပေးလို့အိမ်ရောက်တဲ့ခါမှာကျတော့ကျွန်တော်ပြောထားတဲ့အတိုင်းကျွန်တော် TV ကိုကျွန်တော်ဖွင့်ပေးလိုက်တယ်15မိနစ်20 25မိနစ်ကဲကြည့်အလားမလေးပေးလိုက်တယ်အလားမထားမိလာလို့ရှိရင်တော့ပေးရမယ်နော်ဒါမဲ့တို့စကြည့်ချင်မှာအလားမမြင်လဲတို့ကအလားမပိတ်ဘူးစက်ကြည့်နေတယ်အတိပေးရတယ်အေးအလားမမြင်နေပြီပိတ်ပါဆိုတော့တို့ပိတ်ကြတယ်အဲ့ဒီလိုနဲ့တို့လည်းပဲသဘောပေါက်နားလေတာငါဘလောက်ပဲတောင်းတောင်းအပြင်မှာတော့ငါဖုန်းမပေးတော့ဘူးဆိုတော့တို့သဘောပေါက်လာတယ်အိမ်ရောက်မှပဲကြည့်ခွင့်ပေးလာမယ်ဆိုတော့တို့သဘောပေါက်တဲ့ကြောင့်အပြင်မှာတို့ဖုန်းတောင်းတာလေးတွေယောလာတယ်ဒီမှာကျွန်တော်အဓိက main ချက်ကိုကျွန်တော်ပြောချင်တာကကျွန်တော်တို့ဖုန်းဆိုတာကနေရာတိုင်းကိုကျွန်တော်တို့ယူသွားလို့ရတယ်ကျွန်တော်တို့ကလေးတွေကိုဖုန်းတုံးချင်းမရက်တက်နိုင်ဘူးဆိုလို့ရှိရင်ဘလို့မှ screen time ဆွဲလန်းခြင်းကိုရက်တက်လို့ရမှာမဟုတ်ဘူးဖုန်းပေးတုံးနေမယ်ဆိုလို့ရှိရင်ဒီနေရာမှာ screen time ကိုကျွန်တော်ဘလို့ screen time နဲ့ပြန်ကုစားတယ်လဲဆိုလို့ရှိရင်တော့ TV ကြတော့ကျွန်တော်တို့ကားပေါ်မှာလည်းတည်သွားလို့မရဘူးစားတော့ဆိုင်မှာလည်း TV ယူသွားလို့မရဘူး။ picnic သွားတဲ့ခါမှာလည်း TV တည်သွားလို့မရဘူး။နော်။သူတို့အတိအแทမှာအော်ငါတို့အိမ်မှာပဲ TV ကြည့်ခွင့်ရတယ်ဆိုတော့အရာကိုရိုက်ထည့်ပေးလိုက်တာ။ငါတို့ဘလောက်ပဲတောင်းတောင်းဖုန်းကိုမပေးဘူး။ဆိုတော့အတိကိုရိုက်ထည့်ပေးလိုက်တာလုံးဝစိတ်မမာနဲ့။ဒါပေမဲ့ချွတ်ယွင်းချက်အနေနဲ့တခါတလေကြာလို့ရှင်ကျွန်တော်တို့ဖုန်းကိုပေးရတဲ့အချိန်တော့ရှိပါသေးတယ်။လုံးဝမဖြစ်တာနိုင်တဲ့အချိန်ဒါမှကျွန်တော်လက်ခံတယ်။အရင်အဆင်ပြေတော့ပါအရင်လိုမျိုးကျွန်တော်ဖုန်းသုံးနေကျွန်တော်ဖုန်းလူလိုက်တာတော့ဖုန်းရမှာပဲဖြစ်မယ်ဆိုပြီးတော့အာကျန်းခင်းမှာလူလိုက်နေပြီးတော့ဖုန်းတောင်းနေတာတွေမရှိတော့ဘူးအဲ့တော့အများကြီးတက်တာသွားပြီဒီဗီဒီယိုဖိုင်ကတော့ screen time ကို screen time နဲ့ပြန်ကုစားမယ်ဆိုတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်